မင်္ဂလာပါရှင်မြစီမတီဗီရဲ့အော်တိုဘာလန်ဆက်ရှိရနေ့မနေ့ဆက်တနေ့အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်ကျမကတော့သတင်းတင်ဆက်သူမူပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့မြဝတီဝေါ်လီဒေတာကိုစစ်ကူပို့ပြီးပြန်လာတဲ့စစ်ကောင်စီတပ်တိုက်ခိုက်ခံရပြီး၁၆အရှင်ဖမ်းမိကချက်ဦးတည်ဆုံးသွားပါတယ်ဝလံမြို့နယ်ကကြေးရွာတွေကိုစစ်ကောင်စီတပ်ကမီးရှို့ဖျက
Bali Surago, Jabia Bidomawa. Xi Jinping Ye Ochomugu Tau Kambo, Dio Communist Party Congress Satin Politic Yutan Fai, Asashi Yarigo, Densa Bidomawa Shi. Patama Uzon Train de Bone, Nyawadi Wali Didago, Siku Bobi, Pianare, Sikansi, Dead Dakai Kanyabi, Sachao Ashim Pamiga, Chao De Song Dari Tringo, Densa Bimawa. KNBN, KNU, Dumha, Chow, Techo, Nemi, Miawadi Wally Didago, Siku Bobi, Pianare, Saka Ka, Saton Lao Ken, Kamaya, Donya Shisanga, Dayin, Takai Kenyabido, Sachao, Ashim, Pemibi, Chow, Tisonga, Amyabia, Trepi, Dajo, Negani Sajong, KN Eligani, Diabari. Chinese Jim, Munit, Duma Shire, the KJU Anima, Nemi, Jujobu, Joban Lari, Sakan Sita, Bobi, a cheese, Saka Ka, Saton Lao Ken, Kamaya, ตองยางาเซชิตะยิงโกอัลตราบาลาสงายินีเนสัจฉาวยินีโรมาคีเอ็นเอลีนิกานีสัจจังโนกาตักไคเคจังติยาบาเรดีไดปวยมานิกานีสัจจังกาเชบอตอูเลฉิ่ถอกมะซูยินยาตันยายาชิเกบาเรไดปวยผิดปวากะเรนฮาวสิกังซีตักกาลียินเนเกนทามูเรปิโลเคดโลซินยาอะมยาปยาแทมแมปูซองนีจังติยาบาเรสิกังซีตะปะกาเอ็มเอ1คนะเลเอ็มเอ2ตะเลเอ็มเอ3คนะเล MA4 4 6 G 1000 ya, lebih bawah halo, kapasitor 9 mm distro dale, 60 mm di dale, RPG 7 ati nalo, G box abu 60 shiku, segala biasa tolo, satu atau satu lebih nih, acha 7 tahun saya 60 bisiriku, negani sejangga, tesis yang mikir lu tiap hari sih. နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စကိုင်းနိုင်းဝက်လက်မြို့ကသတင်းကိုတင်ဆက်ပေးမှာပါစကိုင်းနိုင်းဝက်လက်မြို့နယ်တစ်စိတ်ကြီးကျေးရွာနယ်ကုကြီးကျေးရွာတို့ကိုစစ်ကောင်စီတပ်ကအော်တိုဘားလ16ရက်နေ့ညနေပိုင်းမှာမီးရှို့ဖျက်ဆီးခဲ့ပြီးတော့နေအိမ်36ခုလုံးမီးလောင်ကျွမ်းခဲ့တယ်လို့ဒေသခံတွေကတည်ရပါတယ်ဝက်လက်မြို့နယ်အရှေ့ပိုင်းကိုစစ်ကောင်စီတပ်ကစစ်ကြောင်း3ကြောင်းခွဲပြီးစစ်
ဒီနေ့ကတော့မိရှုပြစီကဲခြင်းဖြစ်ပြီးတော့တမောကြီးနေအိမ်တွေကိုပဲရွှေပြီးမိရှုကဲခြင်းဖြစ်ကလက်တလုံးမှာတော့သက်ဆိုင်ရွာကဒေသခံပြည်သူ900000လောက်စပေးရှောင်နေကြကြောင်းသိရပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့2024ဘလွန်တီယာဆုအမျိုးအစားလိုက်ကိုဘသူရဲ့ရရှိသွားလဲဆိုတာကိုပြပြပေးသွားမှာပါ Man Volunteer Award အကောင်ဆုံးအမျိုးသားဘလုံးသမားဆုကို Karin Benzema Woman Volunteer Dior Award အကောင်ဆုံးအမျိုးသမီးဘလုံးသမားဆုကို Putalas Yachin Trophy အကောင်ဆုံးအမျိုးသားကိုသမားဆုကိုတော့ Cotteris ကရရှိသွားပြီးတော့ Copa Trophy အကောင်ဆုံးလူငယ်ဘလုံးသမားဆုကို Gavi ကရရှိသွားတာပါ Grand Miller Trophy အကောင်ဆုံးတိုက်စစ်မှုဆုကိုတော့ Lewandowski ကရရှိသွားပြီးတော့ Socrates Award ကို Mane ကရရှိသွားတာပါClub of the Year Award တနှစ်တာအကောင်ဆုံးကလပ်ဆုကိုတော့ Manchester City ကရရှိသွားတာပဲဖြစ်ပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ရှီကျင်းဖင်ရဲ့အုပ်ချုပ်မှုကိုထောက်ခံဖို့တရုတ် Community Party Congress စတင်ဖွင့်လှစ်တဲ့ရုပ်သံဖိုင်ကိုတင်ဆက်ပေးသွားမှာပါ။ဆက်လက်ရှိစားကြပါရှင်။တရုတ်သမ္မတရှီကျင်းဖင်ဟာတရုတ် Community Party ရဲ့ COVID ထိန်းချုပ်မှုမူဝါဒများနဲ့အဂတိလိုက်စားမှုကင်းစင်သောအကျင့်ပြတ်ချစားမှုနှိမ်နှင်းရေးတို့အတွက်အော်တိုဘာလ16ရက်တနင်္ဂနွေနေ့ကချီးကျူးလိုက်ပြီး၎င်းရဲ့သမိုင်းဝင်တက်တရာတက်တန်းအတွက်ကြိုးပမ်းမှုကို9နှစ်တကြိမ်ကွန်ကရစ်သို့တက်ရောက်လာသူကိုယ်စားလှယ်ထောင်ပေါင်းများစွာကထောက်ခံဖို့ပြင်ဆင်ခဲ့ပါသည်အခမ်းအနားအတွက်ဘေကျင်းမြို့ရှိပြည်သူ့ခမ်းမအတွင်စုဝေးခဲ့ကြတဲ့ကိုယ်စားလှယ်2300ခန့်ရဲ့လက်ခုပ်ဩဘာသံတွေနဲ့အတူစင်မြင့်ဘော်ကိုရောက်ရှိလာတဲ့ရှီကျင်းဖင်ဟာ၎င်းရဲ့မိနစ်100ခန့်ကြာတဲ့မင်ကွန်အတွင်၎င်းရဲ့အုတ်ချုပ်မှုအောက်ကမူဝါဒများအကြောင်းအမောတင်ပြောဆိုကာကွန်ကရစ်လွှတ်တော်ခေါ်ယူခြင်းဟာတိုင်းပြည်ရဲ့အရေးကြီးအခိုက်အတန့်နဲ့တိုက်ဆိုင်နေကြောင်းပြောဆိုခဲ့ပါတယ်ပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်ကိုဖိနှိပ်ချုပ်ချယ်ကနိုင်ငံစည်းဝါးရေးကိုထိခိုက်စေခဲ့တဲ့ကိုဗစ်အမြင့်ပြတ်ခြေမုံရေးမူဝါဒကိုပါတီရဲ့အဓိကအောင်မြင်မှုအဖြစ်ရှီကျင်းဖင်ကဂုဏ်ပြုချီးကျူးခဲ့ပါတယ်အဆိုပါချန်ခဲ့မှုကြောင့်လူအများရဲ့အသက်ဘေးနဲ့ကျန်းမာရေးကိုအမြင့်ဆုံးအဆင့်ထိကာကွယ်ပေးနိုင်ခဲ့တယ်လို့သူကဆိုပါတယ်
ตาเบียนแล้วก็ยังเจ็บเจ็บช้าๆเหมือนในนี้กูบอกเอาเมียมุ่งเพื่อมีมาทุบยาเก็บไปไหมลูกทั้งมึงยาจ้าวกูเจ้าช้ากาตบหัวกลัวมึงเนี่ยเสียใจมึงยาวกูเชื่อมึงยังอดทนอยู่กันเลยลูกวิพันธุริกาเจ้าจ้าเก็บไปเลยอันนี้ไล่สามุ่งได้เพียงยี่ห้าเจ๊เจ็บเจ็บมีสูสีมึงเนี่ยจีจีมามาเอาไว้ขนาดกันเลยลูกตัวก็สบาย မြန်မာနိုင်ငံရဲ့အတိုင်းပါတီကောင်းဆောင်အဖြစ်နောက်ထပ်9နှစ်တက်တဲ့အတွက်ရွေးချယ်ခံရပါကလာမယ့်မတ်လမှာကျင်းပမယ်တရုတ်မျိုးသားကွန်ဂရက်နှစ်ပတ်လည်အစည်းအဝေးမှာတမဒအဖြစ်ရွေးချယ်ခံရဖို့တရားလူနှိပါဖြစ်ပါတယ်။ညစီမတီဗီရဲ့အော်တိုဘလာဆက်ရှိရဲ့နေ့မနေ့ဆက်တနေ့အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြတော့ပါကြည့်ရှုအားပေးခဲ့ကြပြည်သူများအားလုံးကိုကျေးဇူးအထူး